ယောဂမန္တန်ရှုခွင့်နဲ့ပတ်သက်ပြီးမြတ်စွာဘုရားဓဂမန္တန်အကျဉ်းဤဓဂမန္တန်အကျဉ်းဤဆိုပြီးနှစ်နည်းပဲဟောကြားပြတ်တာစစုံမှထားတော်မူပါတယ်ထို့နှစ်နည်းတည်းကဓဂမန္တန်အကျဉ်းဤရှုဘဘုံကိုပြောပါမယ်ဒီဓဂမန္တန်ရှုဘဘုံစနစ်ကနှစ်နည်းရှိတယ်ကုလိုအာနာပါနတို့လိုသရဒ္ဒသံတမာတိဆိုင်အောင်တမာတိထူထောင်ပြီးတဲ့အချိန်ခါမှာ ဝိပဿနာကုကျင်လို့ထိုယောဂီပုဂ္ဂိုလ်ကယုတ်ကမထံကနေစပြီးသိသိချင်းနဲ့ဆိုရင်လည်းဒီဓလေးဘက်ကိုစသိသိရပါတယ်ထိုပုဂ္ဂိုလ်ကအကြေဓဂမထံကိုပေါ်ရမယ်ဆိုရင်ထိုင်နေထိုင်နေမိမိရရှိထားပြီးတဲ့သရုတ်တန်သံတမာတိကိုတဖန်ပြန်ပြီးထောင်ရပါတယ်သရုတ်တန်သံတမာတိမှာထားတဲ့အချိန်ကကြမှာဒီဓလေးဘက်ကိုစတဲ့သိသိရပါတယ် အကြေထိုယောဂီပုဂ္ဂိုလ်ကသမထယာနိကပုဂ္ဂိုလ်မဟုတ်လို့သံသမထယင်မရှိတဲ့ပုဂ္ဂိုလ်ဖြစ်လို့ဝိပဿနာကိုတည့်ရိုက်သွားခြင်းနဲ့ဆိုရင်လည်းထိုပုဂ္ဂိုလ်သည်ဓဂမထံကအထုအပါတယ်ဓဂမထံကနေစအထုတဲ့နိစနစ်ကတော့ရေပုံရစီကံဖြစ်ပါတယ်ဝိသုတိမေအထေကရာဒုတိယအတွဲဆာမျက်နှာ222ဒိဋ္ဌိဝိသုတိနိဒေသဘိမ္မာညွှန်ကြားထားပါတယ်ရေပုံရစီကံအယ ဝိပဿနာကိုတည့်ရိုက်သွားခြင်းနဲ့သုတ္တဝိပဿနာယာနိကပုဂ္ဂိုလ်သည်ဓဂမထံကနေစပြီးအထုပ်ပါဆိုပြီးတော့ညွှန်ကြားထားပါတယ်ဒီတော့ယောဂီပုဂ္ဂိုလ်ကသမထကိုမရှုဘဲဓဂမထံသစ္စာကနေတည့်ရိုက်ဝိပဿနာကိုသွားခြင်းနဲ့ဆိုရင်ဘယ်လိုစရှုမလဲဓာကြီးလေးပါးကိုစသိသိရပါတယ်သိသိတဲ့အပိုင်းမှာဓဂမထံအကျဉ်းဤကိုဘုရားရှင်ကမဟာသတိပ္ပဏ္ဏသုတ္တမဟောကြားတော်မူခဲ့ပါတယ် ဟံယောလောဘဒသုတ်တံဓာတုဝိပင်္ဂသုတ်တံအဘိဓမ္မာဓာတုဝိပင်္ဂပါဠိတော်တို့မှာဓဂမထအကျေရှုဘဏီကိုဟောကြားပြတ်တဲ့အစုံဆုံးမှထားတော်မူပါတယ်။လာတုဘရှင်သာရိပုတ္တရာမထေရကြီးကလည်းမဟာဟဋ္ဌိဘဒ္ဓဗမအသုတ်တံမှာဓဂမထအကျေရှုဘဏီစနစ်တေကိုအသေးစိတ်ဟောကြားပြတ်တဲ့အစုံဆုံးမှထားတော်မူပါတယ်။ကုဒီမာဘုန်းကြီးကတော့ဓဂမထအကျဉ်းရှုဘဘုံနိစနစ်ကိုပြောဖို့ရည်ရွယ်ထားပါတယ်။
လေးပါတို့ရဲ့သဘာဝလက္ခဏာသို့မဟုတ်လုပ်ငန်းကိစ္စရတ္တကနိစ္စပြီးရှုနိုင်တယ်လို့အထက်ကရာများကမှတ်ချက်ပေးထားပါတယ်ပထဝီနဲ့ကိုဗျာရှင်ကဓမ္မသင်္ကနီပါဠိတော်မှာ6မျိုးဟောထားပါတယ်မာမှုသဘောကြမ်းမှုသဘောလေးမှုသဘောပြောမှုသဘောချောမှုသဘောပတ်မှုသဘောဆိုပြီးပထဝီဓာတ်သဘောတရား6မျိုးအဘုဒ္ဓကယူစည်းတဲ့သဘောပေါ်စည်းတဲ့သဘောဆိုပြီးသဘောတရားနှစ်မျိုးဒီသောဓမ္မပူရတဲ့သဘောဤတဲ့သဘောဆိုပြီးသဘောတရားနှစ်မျိုးဝေယဓမ္မထုတ်ကန်တဲ့သဘောတစ်မျိုးနဲ့တွန်းကန်တဲ့လုပ်ငန်းကိစ္စတစ်မျိုးပေါင်းလိုက်တော့သဘောတရား12မျိုးဖြစ်ပါတယ်အဲဒီ12မျိုးကိုယောဂီပုဂ္ဂိုလ်ကဉာဏ်ထမြင်လို့ရှိရင်တော့အစဉ်အတိုင်းပထဝီဓာတ်သဘောတရား6မျိုးကနေစရှုတော့ကလည်းရှုနိုင်ပါတယ်ဉာဏ်ကသိမထက်လို့အရှုအခက်နေမယ်ဆိုရင်တော့လွယ်ကူတဲ့သဘာဝတစ်ခုကတော့ဝါယောဓာတ်ရဲ့တွန်းကန်မှုသဘောဖြစ်ပါတယ်ဝါယောဓာတ်ရဲ့သဘာဝလက္ခဏာတော့မဟုတ်ဘူးလုံငန်းကိစ္စရတ္တဖြစ်ပါတယ်ဒီတွန်းကန်မှုတင်ရှားတဲ့တဏှာကစပြီးတွန်းကန်တဲ့သဘောကိုတစ်ခုလုံးမြင်အောင်ကြည့်ရမယ်ဘုလုံးမြင်အောင်ဘယ်ပုံဘယ်နေရာကစကြည့်မလဲလို့မင်းရင်ဝမ်းပိုက်ကစိတ်တန်ရင်ဝမ်းပိုက်ကစကြည့်နိုင်တယ်အသက်ရှူလမ်းကြောင်းကစိတ်တန်ရင်အသက်ရှူလမ်းကြောင်းကနေစကြည့်လို့ကကြည့်နိုင်ပါတယ်အရာဝတ္ထုတစ်ခုကိုရွေရှားအောင်လှုပ်ရှားအောင်စွန့်အင်ပေးနေတဲ့သဘာဝတစ်ခုကိုတွန်းကန်နေဆိုပြီးတော့ဤသို့ရောဖျားကြီးကတော့သူရဲ့ဝိသုဒ္ဓိမအထက်ကရဏိတ္တမှာဘာသာပြန်ဆိုထားပါတယ်။ပါဠိစကားလုံးလေးကတော့သမုဒိရဏရတ္တဖြစ်ပါတယ်။ဒီသမုဒိရဏရတ္တဆိုတဲ့စကားလုံးကိုဤသို့ရောဖျားကြီးကတွင်းရင်သဘောဆိုပြီးဒီလိုဘာသာပြန်ထားတယ်။အသက်ရှူလမ်းကြောင်းကနေစရှုတော်မယ်ဆိုရင်ထိုပုဂ္ဂိုလ်ကအသက်ရှူသွင်းလိုက်တဲ့အချိန်ကမှခေါင်းအတွင်းကိုတွန်းဝင်သွားတဲ့သဘောဝင်လျက်တွန်းဝင်သွားတဲ့သဘောကိုစိုက်ကြည့်ပါဝင်လေရှုပ်သွင်းလိုက်တဲ့အချိန်ခါမှာတွန်းကန်နေတဲ့သဘောထွက်လေကိုပြန်ပြီးရှုပ်ထုတ်လိုက်တဲ့အပိုင်းမှာတွန်းကန်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပါ။ခေါင်းတစ်ခုလုံးရဲ့
ဘဟုအလဲစင်တာလောက်ကနေစောင့်ပြီးကြည့်မယ်ဆိုရင်ထိုတွန်းကန်နေတဲ့သဘောကိုတင်းရှာရှာတွေ့နိုင်တယ်။အခက်ခဲရှိနေမယ်ဆိုလို့ရှိရင်သွားတဲ့ခုကမတိမတအနည်းငယ်ဖိထားကြည့်ပါ။ပြန်ပြီးအသက်ရှူကြည့်ပါ။ဝင်လေဝင်သွားတဲ့အခါမှာတွန်းကန်နေတဲ့သဘောထွက်လေထွက်လာတဲ့အခါမှာတွန်းကန်တဲ့သဘောတွေ့နိုင်ပါတယ်။တွေ့ပြီဆိုရင်တွန်းကန်တဲ့သဘောပေါ်မှာဘာဝနာစိတ်ကိုညီဝစွာကပ်ပြီးဒီနေ့အောင်ခိတ္တခန္ဓာအကျိုးစားပါ။ကျုံးသားလိုက်လို့ရှိရင်တွန်းကန်တဲ့သဘောကတဖြည်းဖြည်းတစ်စက်တစ်စက်ထင်ရှားလာမယ်။ထင်ရှားလာလို့ရှိရင်ခေါင်းအတွင်းကနေအနည်းငယ်နည်းနည်းလေးချက်ပြီးဒီကောင်းလုံးကိုမြင်အောင်လိုက်ကြည့်ပါ။ဒီကောင်းလုံးဘယ်နေရာကြည့်ကြည့်တွန်းကန်နေတဲ့သဘောတွေ့ရင်လက်ဘင်းကိုလှမ်းကြည့်လိုက်။လက်ဘင်းမှာလည်းတွန်းကန်တဲ့သဘောတွေ့ရင်ရင်အောင်ရင်အောင်မှာတွန်းကန်တဲ့သဘောတွေတွေ့ရင်ဝမ်းပိုက်မှာတွန်းကန်တဲ့သဘောတွေတွေ့ရင်ခါပေါင်းတင်စက်ပြီးဖြစ်လက်စက်ပြီးဖြစ်ဒီကိုယ်လုံးမှာတွန်းကန်နေတဲ့သဘောဝတ်ကိုမြင်အောင်လိုက်ကြည့်ပါတွန်းကန်တဲ့သဘောကိုဗဏ္ဍာံဘာပဲကြည့်လိုက်တဲ့တွေ့ပြီဆိုရင်တော့မာမှုသဘောကိုပြောင်းနိုင်ပါတယ်ခန္ဓာကိုယ်မှာနှလုံးညှင်းညှင်းအားစွမ်းအားကြောင့်တွေးနေလက်ပတ်နေတဲ့သဘောရှိတယ်နှလုံးကညှစ်ထုတ်လိုက်တဲ့အခါမှာတွန်းကန်နေတဲ့သဘောဝတ်ဤဟာဒီကိုယ်လုံးမှာထင်ရှားနေပါတယ်ဒါကြောင့်ဗဏ္ဍာမှာပဲကြည့်ကြည့်ခန္ဓာကိုယ်ဗဏ္ဍာမှာပဲကြည့်ကြည့်ကြည့်လိုက်တဲ့နေရာတိုင်းမှာတွန်းကန်မှုသဘောတွေကထင်ရှားရှားရှိနေပါတယ်တွန်းကန်တဲ့သဘောကိုထင်ရှားရှားတွေ့တဲ့အချိန်ခါမှာမာမှုသဘောကိုစရှုတော့မယ်ဆိုရင်ဘဝနှစ်ခုထိထားတဲ့နေရာလောက်ကိုစိတ်ဆိုင်ကြည့်ပါမာနေတဲ့သဘောတွေ့နိုင်တယ်မာမှုထင်ရှားတဲ့ဒီလိုတင်နေရာကနေစပြီးတော့မာတဲ့သဘောကိုဒီကုလုံးမြင်အောင်ကြည့်ရမှာဖြစ်တယ်အငရဲ့ကြည့်လို့မတွေ့နိုင်ဘူးဆိုလို့ရှိရင်တွန်းတဲ့သဘောလေးကိုပြန်ရှုပါတွန်းတဲ့သဘောတစ်ခုလုံးပြန်သွားတဲ့အခါမှာမာရသဘောကိုတစ်ဖန်ပြန်ပြီးရှုကြည့်ပါတွန်းတဲ့တလက်မာရတလက်စိုက်ပြီးရှုလိုက်ရင်တွန်းတဲ့သဘောကရှုနေကြဖြစ်လို့ဒီကုလုံးအနှံ့အပြားမြင်နိုင်တဲ့သဘောရှိတယ်ဒီကုလုံးလုံးလုံးကိုယ်ကိုယ်နဲ့မြင်နိုင်တဲ့အချိန်ခါမှာမာရသဘောကိုလည်းတွန်းတဲ့သဘောနဲ့တွဲရှုလိုက်ရင်ဒီကုလုံးပဲလုံးလုံးကိုယ်ကိုယ်နဲ့မြင်နိုင်တဲ့သဘောရှိပါတယ်အငရဲ့တမထယန္တိကပုဂ္ဂိုလ်ဖြစ်မယ်ဆိုရင်တော့ထိုချင်းကမ္မအခက်ခဲရှိခဲ့ရင်မိမိရရှိထားပြီးတဲ့အာနာပါနကမ္မထံတို့လိုကမ္မထံတစ်ခုကနေသရုဒ္ဓဆံသမာဓိဆိုင်အောင်တဖန်ပြန်ပြီးသမာဓိကိုထူထောင်ရတယ်။အဲဒီလိုထူထောင်လိုက်လို့သမာဓိစွန့်အင်အာကောင်းလာလို့လေယောင်ကြီးတွေသိအာကောင်းလာတဲ့အခါမှာဒီတောနဲ့သဘောမာရသဘောတွေကိုပြန်ဆိုင်လိုက်ရင်လွယ်လွယ်လေးနဲ့တွေ့ပါတယ်။သို့သောသုံးတော်ဝိပဒနာယန္တိကပုဂ္ဂိုလ်ဖြစ်ရင်တော့ထိုသမထကိုအခြေခံလို့မရတဲ့အတွက်တွန်းနာကိုပဲကျင့်ဖန်မျိုးစွာထက်ခတ်ခါရှုပါတွန်းနာကအောင်မြင်မှုရလာတဲ့အခါမာရသဘောကိုတဖန်ပြန်ပြီးရှုပါတွန်းနာနဲ့မာရနှစ်ခုတွဲပြီးရှုလိုက်မယ်ဆိုရင်တော့တွန်းနာသဘောတွေဒီကုန်လုံးပြန့်နှံ့သွားတဲ့အချိန်ခါမှာမာရသဘောကိုလည်းဒီကုန်လုံးပြန့်နှံ့သွားတာတွေ့နိုင်ပါတယ်တချို့ယောဂီများမှာတော့ဒီမာမှုသဘောတရားကသိထင်ရှားတယ်လက်လက်ချင်းထပ်ထားတဲ့နေရာခြေထောက်ချင်းထပ်ထားတဲ့နေရာအယိုးအယိုးချင်းထိတဲ့နေရာဘယ်နေရာမှမဆိုမာရသဘောရှိပါတယ်မာရသဘောကိုလိုက်ပြီးဒီကုလုံးမြင်အောင်ရှုနိုင်ပါတယ်ဒုနဲ့သဘောမာရသဘောနှစ်ခုရရင်ကျင်းဖန်များစွာထက်ခတ်တက်ခတ်တလဲချင်းရှုနေပါဗျာဤသူနှစ်ခုလုံးတွေ့ရင်ပိုကောင်းပါတယ်ဘာမှမဖြစ်ဘူးဒုနဲ့သဘောမာရသဘောကိုကြည်ကြည်နက်နက်ရပြီဆိုရင်တွန်းနံနဲ့မာရကိုကျင်းဖန်များစွာထက်ခတ်တက်ခတ်ရှုရင်ကြမ်းတမ်းနေတဲ့သဘောတစ်ခုပေါ်လာမယ်လက်ခုံလေးနဲ့မိမိရဲ့လုံကြီးအင်းကြီးသို့မဟုတ်သင်္ကန်းတို့ကိုအသာပုတ်ကြည့်ပါကျမ်းနေတဲ့သဘောတစ်ခုတွေ့နိုင်တယ်အဲ့ဒီပုံစံလိုပဲတွန်းနံနဲ့မာရကိုထက်ခတ်တက်ခတ်ရှုရင်ကျမ်းနေသဘောတစ်ခုပေါ်လာမယ်တချို့ယောဂီများမှာတော့ခန္ဓာကိုယ်အရေးပြားပေါ်မှာပရောစိတ်တွေလျှောက်သွားနေသလိုရွက်စီရွက်စီနဲ့ကျမ်းနေတဲ့သဘာဝလေးတစ်ခုကိုစက်တွေ့တတ်ပါတယ်အငြိမ်းမထင်မရှားဖြစ်နေမယ်ဆိုရင်တော့မိမိဝတ်ထားတဲ့လုံကြီးသို့မဟုတ်သင်္ကန်းကိုလက်ခုံလေးနဲ့အသာလေးပုတ်ပြီးတော့ထိုနေရာမှာတွန်းတဲ့သဘောမာတဲ့သဘောကိုစရှုကြည့်ပါတွန်းတဲ့မာရရပြီဆိုရင်ကျမ်းတဲ့သဘောလေးတစ်ခုတွဲပြီးရှုကြည့်သုံးခုရိုင်းတဲ့စင်တကောင်ကိုယင်းတဲ့စင်နဲ့ချော့ပြီးဖန်တယ်လို့မရသေးတဲ့ဓာတ်ကိုရတဲ့ဓာတ်နဲ့တွဲပြီးရှုခြင်းဖြစ်ပါတယ်တွန်းတဲ့သဘောမာတဲ့သဘောကျမ်းတဲ့သဘောဒီသုံးခုကိုရှုလို့ရပြီဆိုရင်ဒီကုလုံးမြင်အောင်ဆက်ကြည့်ပါအငယ်အခက်ခဲရှိကြမယ်ဆိုလို့ရှိရင်လည်းအံသွားထိတ်တဏှာကိုရှာလိမ့်တဲ့အတာပုတ်ပြီးတွန်းတဲ့သဘောမာတဲ့သဘောကျမ်းတဲ့သဘောသုံးခုရှုနိုင်ပါတယ်
ရှုလိုက်တဲ့အချိန်ကမှတွန်းတာမာရကရှုနေကြဖြစ်လို့ပြန်သွားတဲ့အခါမှာကျန်းတဲ့သဘောပါရောပြီးတွဲပြီးတော့ပြန်သွားတတ်ပါတယ်တွန်းတဲ့သဘောမာတဲ့သဘောကျန်းတဲ့သဘောသုံးခုရရင်နောက်တစ်ခုကလေးတဲ့သဘောပုံဘောကလက်ကလေးနဲ့အသာဖိကြည့်လေးနေတဲ့သဘောခန္ဓာကိုယ်အပိုင်းကိုကြည့်လေးနေတဲ့သဘောတွေ့နိုင်တယ်လွယ်ကူတဲ့ဓာတ်သဘောဝတစ်ခုဖြစ်ပါတယ် တွန်းတဲ့သဘောမာတဲ့သဘောကြမ်းတဲ့သဘောလေးတဲ့သဘောဒီလိုမြင်ပြီးဆိုရင်နောက်တစ်ခုကထောက်ကန်တဲ့သဘောဝါရုံးတဲ့ထောက်ကန်တဲ့သဘောထောက်ကန်တဲ့ဆိုတာကခန္ဓာကိုယ်ငြိမ်အောင်ထိန်းထားတဲ့သဘောဒီထိန်းထားတဲ့ဇွန့်ရင်မရှိတော့ဘူးဆိုရင်ခန္ဓာကိုယ်ကြီးဟာထားတဲ့အတိုင်းမနေဘဲနဲ့လဲသွားတတ်ပါတယ်မတ်တရရင်လည်းမတ်တရတဲ့အတိုင်းမနေဘဲလဲသွားမယ်ထိုင်ရင်လည်းထိုင်တဲ့အတိုင်း
ထိန်းထားတဲ့စွန့်အင်ကိုထောက်ခံတဲ့သဘောလို့ခေါ်ပါတယ်။အင်းဒီမျိုးရောမကြံရကြားခေါ်တဲ့ဒုတိယနဲ့ထောက်ထားတယ်လို့ထောက်ခံနေတဲ့သဘောဝတ္တခုဖြစ်တယ်။အဲဒီထောက်ခံတဲ့သဘောကိုရှုတဲ့အပိုင်းမှာမာတဲ့သဘောနဲ့တွဲရှုရင်ပုံပြီးသဘောပေါက်တတ်ပါတယ်။အကယ်၍သဘောမပေါက်ဖြစ်နေရင်ထိန်းနေတဲ့အရိယာဘုကနေပြီးတော့ခန္ဓာကိုယ်ကိုအနည်းငယ်လေးလှုပ်ကြည့်ပါ။မရင်းမရဲအောင်ပြန်
လဲ၅ခုသုံးခန်းတဲ့သဘောမာတဲ့သဘောကျန်တဲ့သဘောလေးတဲ့သဘောထောက်ခန်းတဲ့သဘောဆိုပြီးတော့၅ခုမာတဲ့သဘောကျန်တဲ့သဘောလေးတဲ့သဘောကပထဝီဓာတ်ထောက်ခန်းတဲ့သဘောကဝါယောဓာတ်ရဲ့သဘာဝလက္ခဏာသုံးခန်းတဲ့သဘောကဝါယောဓာတ်ရဲ့အလုံငန်းကိစ္စရတ္တဖြစ်ပါတယ်ဒီသဘောတရား၅ခုကိုကျင့်ပါများစွာခြေဆုံးကောင်းဆုံးထပ်ခန့်ထပ်ခန့်ရှုပါအင်းဒီတဲ့အချိန်ကမှတွန်းတဲ့သဘောတစ်ခုကိုရှုရင်ဈဉ္ဉံလျှောက်တဲ့အခါ၊ကွေးတဲ့အခါ၊ဆန့်တဲ့အခါမှလည်းတွန်းတဲ့သဘောတစ်ခုရှုပါ။အင်းဒီတဲ့အချိန်ကမှတွန်းတဲ့မာရနှစ်ခုရှုနေတဲ့ယောဂီပုဂ္ဂိုလ်ကအရိယဘုတ်တိုင်းအရိယဘုတ်တိုင်းကွေးရင်းဆန်တိုင်းမှလည်းတွန်းတဲ့မာရနှစ်ခုလိုက်ရှုပါ။အင်းဒီအချိန်ကမှတွန်းတဲ့မာရကျန်တဲ့သုံးခုရှုနေတဲ့ပုဂ္ဂိုလ်ကဈဉ္ဉံလျှောက်တဲ့အခါ၊ကွေးတဲ့ဆန့်တဲ့အခါ၊ဆန့်တဲ့ထိုထိုအရိယဘုတ်ဒီမှလည်းတွန်းတဲ့သဘောမာရသဘောကျန်တဲ့သဘောသုံးခုပဲရှုပါ။အင်းနဲ့ချင်းကမှတွန်းနာမာရကျန်တဲ့လေးရာလေးခုရှုရင်ဈဉ္ဉံသွားတဲ့အခါကွေးတဲ့ဆန့်တဲ့အခါစတဲ့ထိုထိုအရိယဘုတ်ဒီမှလည်းလေးခုလုံးပဲရှုနေပါ။အင်းနဲ့ချင်းကမှတွန်းနာမာရကျန်တဲ့လေးရာထောက်ထား၅ခုရှုရင်ဈဉ္ဉံသွားတဲ့ချင်းကထိုထိုအရိယဘုတ်ဒီမှကွေးတဲ့ဆန့်တဲ့အခါထိုထိုအရိယဘုတ်ဒီမှလည်းအကုန်လုံး၅ခုလိုက်ရှုနေပါအဲ့ဒီ၅ခုကိုတော်တော်လေးကြည်ကြည်ညံ့ညံ့ရပြီဆိုရင်နောက်တစ်ချိန်တရားထိုင်တဲ့အခါစိတ်ကိုလျှော့ရမယ်။ခန္ဓာကိုယ်ကိုနည်းနည်းလေးဖြော့ထားမယ်။အောက်အတွင်းနှုတ်ခမ်းသားလေးကိုရှာနဲ့ထိထားကြည့်ပြော့နေတဲ့သဘောတွေ့နိုင်တယ်။အဲ့ဒီလိုပြော့မှုထင်ရှားတဲ့တဏှာကစပြီးပြော့တဲ့သဘောတကူလို့မြင်အောင်ရှုပါ။ခန္ဓာကိုယ်ဟာကခွန်းဘုံလုံးမုံကျွဲတဲ့လိုပြော့သွားအောင်ရှုပါ။ပြောမှုသဘောကတကုံလုံးပြန့်နှံ့သွားပြီဆိုရင်အဲ့ဒီပြော့နေတဲ့အောက်အတွင်းနှုတ်ခမ်းသားလေးမှာရှာလေးတွေဆုပ်ပြီးတော့နည်းနည်းပုတ်ကြည့်ပါချောနေတဲ့သဘောကိုတွေ့နိုင်တယ်ပြောမှုနဲ့ချောမှုနှစ်ခုကိုတွဲပြီးရှုလိုက်မယ်ဆိုရင်တကုံလုံးအနှံ့အပြားလွယ်လွယ်လေးနဲ့တွေ့တတ်ပါတယ်ပြောမှုသဘောချောမှုသဘောနှစ်ခုထင်ရှားလာပြီဆိုရင်ထိုချင်းကမှပေါ့မှုသဘောတစ်ခုပူတွဲပြီးပေါ်လာတတ်တယ်အငယ်ရမထင်မရှားဖြစ်နေရင်ထိုချင်းကမှလေးတဲ့သဘောကိုပြန်ရှုကြည့်ပါခန္ဓာကိုယ်တစ်ခုလုံးလေးနေတဲ့ချင်းကမှလက်ညှိုးလေးတစ်ချောင်းကိုပေါင်းပေါ်တင်ထားပြီးတော့အသားလေးမှကြည့်ပေါ့နေတဲ့သဘောထင်ရှားလိမ့်မယ်ခန္ဓာကိုယ်တစ်ခုလုံးဝါခွန်းဆိုင်လေးလေးထဲမှလွင့်တယ်လို့ပေါ့နေတဲ့သဘောတစ်ခုညာထဲမှထင်လာလိမ့်မယ်ပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောကပထဝီဓာတ်ရဲ့လဟုပထဝီဓာတ်ကြီးဖြစ်ပါတယ်မာရတဲ့သဘောကျန်တဲ့သဘောလေးတဲ့သဘောကကရုပထဝီဓာတ်တည်းဖြစ်ပါတယ်။ပေါင်းလိုက်တော့ပထဝီဓာတ်သဘောတရား6ခု။ထောက်ခံတဲ့သဘောတွန်းခံတဲ့သဘောကဝါယောဓာတ်သဘောတရား2ခု။ပေါင်းလိုက်တော့သဘောတရား8ခုရှိသွားပြီ။ထို8ခုကိုအရိယဘုတ်တိုင်းမှခြင်းဖံများစွာထက်ခတ်တက်ရှုနေပါ။ကိုယ်ရင်လည်းဒီ8ခုရှုရမယ်ဆန့်လည်း8ခုရှုရမယ်။8ခုလုံးမြိုင်တုံမရှုနိုင်တဲ့ပုဂ္ဂိုလ်ကတစ်ခုပြီးတစ်ခုလိုက်ရှုနေရပါတယ်။ဉာဏ်ဉာဏ်သွားရင်လည်းဒီလိုပဲရှုနေရတယ်။အဲဒီလိုရှုလိုက်လို့အောင်မြင်မှုရရင်နောက်ထပ်လွယ်ကူတဲ့ဓာတ်ကပူတဲ့သဘောနဲ့အေးတဲ့သဘောတိစောဓာတ်ဖြစ်ပါတယ်။
ထိုခြင်းကမယောဂီပုဂ္ဂိုလ်ကဒီပူရတဲ့ဘောကိုတကုန်လုံးမြင်ထားပြီးဖြစ်ကောင်းဖြစ်နိုင်ပါတယ်။မတင်မဆက်ဖြစ်နေမယ်ဆိုလို့ရှိရင်လက်နှစ်ခုလက်ခွားနှစ်ခုကိုထပ်ထားကြည့်ပါ။ထပ်ထားတဲ့နေရာမှာပူနေတဲ့သဘောလေးတစ်ခုတွေ့နိုင်တယ်။ထိုပုံမှုထင်ရှားတဲ့နေရာကစပြီးပူရတဲ့ဘောကိုတကုန်လုံးမြင်အောင်ကြည့်ပါ။အလားတူပဲဝင်လေနှာတိပြမှာစိုက်ကြည့်။ဝင်တဲ့လေလေးကအေးနေတဲ့
on like be all sure. Ure the boy eat it, the boy, Nakune, Gonaga. But have you the body at Jagu, why you dead the body at Naku, Bolly dead, got that the body of Banakushile? Say good. Don't let the boy, Mara the boy, Janet the boy, lead it the boy, talk that the boy. Yore the boy, Jore the boy, Bore the boy, Bure the boy, eat it the boy, the body alo, say good. ဒီစေကုကိုဂျိမ်ဖာမြတ်စွာထက်ခတ်ထက်ခရှုမယ်ဆိုရင်ဖွဲ့စည်းတဲ့သဘောတစ်ခုပေါ်လာတတ်ပါတယ်တထိုင်းနှစ်ထိုင်းလောက်တော့နိခံပြီးတော့ရှုရပါတယ်ဒီဖွဲ့စည်းတဲ့သဘောတစ်ခုကအကယ်၍ကျင်းလက်အောင်မပေါ်ဘူးဆိုလို့ရှိရင်တောနာနဲ့မာရနှစ်ခုကိုဂျိမ်ဖာမြတ်စွာထက်ခတ်ထက်ခရှုရင်လဲဖွဲ့စည်းတဲ့သဘောတစ်ခုပေါ်လာတယ်ခန္ဓာကိုယ်တစ်ခုလုံးကိုကျိုးနေစီးထားသလို ဖွဲ့စည်းတဲ့သဘောတခုကိုယောဂီပုဂ္ဂိုလ်ကဉာဏ်နဲ့တွေ့မြင်နိုင်ပါတယ်ဖွဲ့စည်းတဲ့သဘောကိုအောင်မြင်မှုရတဲ့ပုဂ္ဂိုလ်ကသွားအရင်တဏှာကဖြစ်စေရှားအရင်ရှားအလဲတဏှာကဖြစ်စေတွေ့ရင်ယုံစည်းနေတဲ့သဘောကိုဉာဏ်နဲ့အာယုံယူပြီးတော့ဒီလိုယုံစည်းမှုထင်ရှားတဲ့တဏှာကစပြီးယုံစည်းတဲ့သဘောကိုတခုလုံးမြင်အောင်လိုက်ရှုရပါတယ် တခုလုံးမှာပါရင်ယုတ်စည်းနေတဲ့လို့မင်းတို့သွေးတို့ချွေးတို့တလိတို့ပြီးတို့စသည်ဖြင့်ယုတ်စည်းတဲ့အဘောဒလွန်ကဲနေတဲ့အဘောကုထာတာစနစ်ကိုရှိပါတယ်အတုသဖြင့်သွေးသည်အထက်အောက်လဲပတ်ပြီးစီးစင်နေတဲ့သဘောဝတစ်ခုဖြစ်တယ်ဒါကြောင့်ယုတ်စည်းမှုထင်ရှားတဲ့တဏှာကစပြီးအဲ့ဒီယုတ်စည်းတဲ့သဘောကိုမြင်အောင်လိုက်ကြည့်ရပါတယ်ဒီချိန်ခါမှာသွေးကိုမြင်ဖို့လူရင်းမဟုတ်ဘူးစီးစင်နေတဲ့သ
ကျင့်ဖန်မြတ်စွာထက်ခတ်ထက်ကရှုပါရှုပြီးတဲ့အချိန်ကမှာအေးတဲ့သဘောနဲ့ယိုစီးတဲ့သဘောကိုတွဲပြီးတော့ရှုကြည့်ပူတဲ့သဘောနဲ့ယိုစီးတဲ့သဘောကိုတွဲပြီးရှုကြည့်တွန်းကန်တဲ့သဘောနဲ့ယိုစီးမှုသဘောကိုတွဲပြီးရှုကြည့်အဲ့ဒီလိုရှုလိုက်လို့ရှိရင်ပူတာသို့မဟုတ်အေးတာသို့မဟုတ်တွန်းကန်တာသို့မဟုတ်တခြားတတ်တဲ့ကုက္ကုဘယ်တတ်နိုင်မယ်မဆိုတွဲပြီးရှုလိုက်လို့ရှိရင်ထိုတတ
ေကိုလည်းတွေ့နိုင်ပါတယ်ဒီယောစိမှုသဘောကတော့လက္ခဏာအဘောမဟုတ်သေးပါဘူးတတံဘာရအဘောလို့ဆာကဒီလိုသုံးနှုံးထားပါတယ်ကိုလိုအတုဇာအချင်းခံမှာယောဂီပုဂ္ဂိုလ်ကလက္ခဏာပထဝီလက္ခဏာအဘောလက္ခဏာတေဇောလက္ခဏာဝါယောတွေကိုရှုလို့မရသေးပါဘူးတတံဘာရပထဝီတတံဘာရအဘောတတံဘာရတေဇောတတံဘာရဝါယောခေါ်တဲ့အစအုံနဲ့တကဝဖြစ်နေတဲ့ပထဝီအဘောတေဇောဝါယောတွေကိုပဲအတုံးနဲ့အခဲလိုက်ရှုလို့ရပါသေးတယ်ပြီးတယ်စပဲရှိနေပါသေးတယ်ယောစီးတဲ့သဘောကိုအောင်မြင်မှုရပြီဆိုရင်ထိုယောဂီပုဂ္ဂိုလ်ကအရိယာဘုဒ္ဓံအရိယာဘုဒ္ဓံမှာဝေရင်းဆန်နိုင်မှဒီဓတဘာဝ12ခုကိုဒီဗံမြတ်စွာထက်ခတ်ထက်ကရှုနေရပါတယ်။ဘာရင်းလဲတွန်းကန်တဲ့သဘောမာတဲ့သဘောကျန်တဲ့သဘောလေးတဲ့သဘောထောက်ကန်တဲ့သဘောပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောပူတဲ့သဘောအေးတဲ့သဘောဖွဲ့စည်းတဲ့သဘောယူစည်းတဲ့သဘောဆိုပြီးသဘောတရား12ခုဒီစနေကုန်ကိုဖြေမြဆွာထက်ခန္ဓာကရှုလိုက်တဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်ကဉာဏ်ကလည်းထက်လာပြီတမာတိကလည်းအသာတက်လာပြီဆိုရင်စနေခုပြည့်ရင်တစ်ခေါက်တမိနစ်အတွင်းမှာနှစ်ခေါက်သုံးခေါက်ရောက်အောင်လင်းကျင်ရပါတယ်လင်းကျင်ကအောင်မြင်လာပြီဆိုရင်ထိုပုဂ္ဂိုလ်ကမလုပ်ရမလဲဘုရားဟောဒေသနာစဉ်အတိုင်းပြောင်းပြီးရှုပါဘုရားဟောဒေသနာစဉ်ကပထဝီအာဘောတေဇောဝါယောဆိုပြီးဒီအစဉ်အတိုင်းဟောထားတယ်ဟုတ်တယ်လို့ဟောတဲ့ဒေသနာစဉ်အတိုင်းပြောင်းပြီးပြန်ရှုရတယ်။ပထဝီဓာတ်ကမာကျန်လေးပြောချောဖို့ဆိုပြီးသဘောတရား6ခု။အဘောဓာတ်ကယုတ်စည်းဖွေစည်းဆိုပြီးသဘောတရား2ခု။တိဇောဓာတ်ကပုံမှုအေးမှုဆိုပြီးသဘောတရား2ခု။ဝါယောဓာတ်ကထောက်ခံမှုတွန်းခံမှုဆိုပြီးသဘောတရား2ခု။ပေါင်းလိုက်တော့သဘောတရား12ခု။မာကျန်လေးပြောချောဖို့ယုတ်စည်းဖွေစည်းပူအေးထောက်တွန်းဆိုတဲ့ဒီသဘောတရား12ခုကိုကြည်ဖန်မျိုးစွာထက်ခါထက်ခါဒေသနာစဉ်အတိုင်းရှုပါ။ဒီလိုဆိုရင်ငကိုတက်ကဒေသနာစဉ်အတိုင်း
သင်မာတော့လားလို့မေးစရာရှိတယ်အခက်အခဲရှိတဲ့ပုဂ္ဂိုလ်များကိုရှုလို့လွယ်ကူမဲ့တက္ကနဲ့စပြီးသင်ရတဲ့သဘောဖြစ်ပါတယ်ဥပမာဒီ33လုံးမှာကာယခန္ဓာကစတာမှန်တယ်သို့တော်လည်းဒီကလေးကဝါလုံးကစသင်ပေးမှသဘောပေါက်များမှဖြစ်ခရင်ဝါလုံးတန်းကနေစပြီးသင်ပေးရပါတယ်ဒီပုံစံအတိုင်းပဲမာရသဘောကနေစရှုလို့အောင်မြင်မှုရတဲ့ပုဂ္ဂိုလ်ကဒေသနာစဉ်အတိုင်းပဲတည့်ရရှုနိုင်ပါတယ်သို့သောမာရသဘောကနေစရှုလိုက်လို့အောင်မြင်မှုမရဘူးဆိုလို့ရှိရင်တော့လွယ်ကူရာကတွန်းခံတဲ့သဘောကနေစပြီးတော့တို့မှုသဘောမာမှုသဘောကြမ်းမှုသဘောလေးမှုသဘောထောက်ကမ်းမှုသဘောပြောင်းမှုသဘောချောင်းမှုသဘောဘုံမှုသဘောအိပ်မှုသဘောယုတ်စီးမှုသဘောဖွဲ့စည်းမှုသဘောယုတ်စီးမှုသဘောဆိုပြီးဒီအစဉ်အတိုင်းသင်ပေးရတယ်လွယ်ကူရာကနေပြီးတော့ခက်တဲ့ဘက်ကိုတဖြည်းဖြည်းသွားခြင်းဖြစ်ပါတယ်အဘောဓတိဖုဋ္ဌဘဒဖုဋ္ဌဘယုတ်မဟုတ်ပါဘူးတွေးကြည့်လို့ရစကောင်းနဲ့ယုတ်မဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်သူ့ကိုအရင်စရှုမယ်ဆိုရင်အထုဆယောဂီပုဂ္ဂိုလ်များမှတတော်အခက်အခဲရှိပါတယ်သဘောမပေါက်နိုင်ဘူးဒါကြောင့်ကျန်တ3ပါးပထမီတ္တဒေဇောတ္တဝါယောတ္တခေါ်တဲ့ကျန်တ3ပါးထင်ရှားလာတဲ့ပုဂ္ဂိုလ်တို့ရဲ့တန်တမာတန်လင်အဘောဓ2မျိုးကထင်ရှားနိုင်တဲ့အတွက်အဘောဓကိုနောက်ဆုံးထပ်ပြီးသင်ပေးခြင်းဖြစ်တဲ့သို့သောရှုတတ်သောပြီဆိုရင်ဘုရားဟောဒေသနာစဉ်အတိုင်းပြန်ပြောင်းရတယ်။ဘာကြောင့်လဲ။အမာတိထုံနဲ့အပိုင်းမှာဘုရားဟောဒေသနာစဉ်အတိုင်းထူထောင်ပါမှသမာဓိကလည်းအဖြစ်မြန်တတ်တဲ့သဘောရှိပါတယ်။ဒါကြောင့်ဘုရားဟောဒေသနာစဉ်အတိုင်းမာကျန်လေးပြောချောဖို့ယောစီဘွေစီပူဧထုံတွန်းဆိုတဲ့ဒီသဘောတရားနှစ်ခုကိုသဘောတရား၁၂ခုကိုကျင်းပန်များစွာထက်ခါထက်ခါရှုနေပါခြေဆုံးကောင်းဆုံးဒီဆုံးကောင်းသောရှုလိုက်လို့တွက်လာပြီဆိုရင်ထိုယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲမိမိထိုင်နေတာကိုအပေါ်ကနေရပ်ပြီးစည်းကြည့်တဲ့ပုံစံနဲ့တစ်ခေါက်လုံးကိုခြုံငုံပြီးတော့မာကျန်လေးပြောချောဖို့ယောစီပွဲစီပွေထော်တွန်းဆွဲတဲ့ဒီသဘောတရား၁၂ခုကိုပြန်ရှုရတယ်ရှုလိုက်တဲ့အချိန်ကမှဉာဏ်ကထက်လာရင်ဒီတသဘောတရားတွေကိုပြန်တူလိုလိုဉာဏ်ထဲမှာတွေ့လာမယ်ထိုအချိန်ကမှမာကျန်လေးပြောချောဖို့ကိုကြည့်ပြီးတော့ပထဝီဓာတ်ယောစီပွဲစီကိုကြည့်ပြီးတော့အဘောဓာတ်ကိုယ်အင်းကိုကြည့်ပြီးဒေဇောဓထောက်တွန်းကိုကြည့်ပြီးဝါယောဓပထဝီဓာအဘောဓဒေဇောဓဝါယောဓပထဝီဓာအဘောဓဒေဇောဓဝါယောဓဒီလိုဓာတ်လေးပါးကိုစနစ်တကျရှုနေရပါတယ်သို့တော့မာကျန်လေးပြောချောဖို့ကိုမမြင်ပဲပထဝီဓာတ်လို့မရှုပါနဲ့ယောစီဝန်စီကိုမမြင်ပဲနဲ့အဘောဓလို့မရှုပါနဲ့ကိုယ်အင်းကိုမမြင်ပဲနဲ့ဒေဇောဓလို့မရှုနဲ့ထောက်တွန်းကိုမမြင်ဘဲနဲ့ဝါယောဓာတ်လို့မရှုပါနဲ့အကယ်ရှုခဲ့မယ်ဆိုရင်တော့တကယ်ရှုနေသည်မဟုတ်ပဲသောကမထန်သက်သက်ဖြစ်နေတတ်ပါတယ်သောကမထန်သည်ဝိပဿနာလုပ်ငန်းခွင်မှအရာမရောက်တဲ့သဘောရှိပါတယ်ဒါကြောင့်ဒီမာကျန်လေးပြောချောဖို့ယောစီပွင့်စီပွေထောက်တွန်းဆဲတဲ့ဒီသဘောတရားတွေကိုမမြင်သေးဘူးဆိုရင်မြင်အောင်ကြည့်ဖန်မြတ်စွာထက်ခတ်ခါပြန်ရှုပါမြင်လာတဲ့အချိန်ကကြောက်မှညာနဲ့လည်းပြန်တူလို့လို့ထင်ပြီးခြုံကြည့်လို့လည်းရပြီဆိုခါမှမာကျန်လေးပြောချောဖို့ကိုကြည့်ပြီးပထဝီဓာတ်ယောစီဘဇီကိုကြည့်ပြီးတော့အဘောဓာတ်ပူအေးကြည့်ပြီးဒေဇောဓာတ်ထောက်တွန်းကြည့်ပြီးဝါယောဓာတ်လို့ဒီလိုရှုပါအဲဒီလိုကာလအရာကာလအထောင်ကာလအသိဉာဏ်အောင်ကျင့်ဖန်များစွာထက်ခါထက်ခါရှုမယ်ဆိုရင်သမာဓိသည်တဖြည်းဖြည်းဖြစ်လာပါတယ်ထိုချင်းကမှယောဂီပုဂ္ဂိုလ်ကတွန်းရင်လည်းဒီဓာတ်လေးပါးကိုကျင့်ဖန်များစွာထက်ခါထက်ခါရှုရတယ်ရဲ့ရင်လည်းဓာတ်လေးပါးကိုကျင့်ဖန်များစွာထက်ခါထက်ခါရှုရတယ်အင်းရင်လည်းကျင့်ဖန်များစွာဒီတလေးပါးကိုထက်ခါထက်ခါရှုရတယ်။ထိုင်ရင်လည်းကျင့်ဖန်များစွာဒီတလေးပါးကိုပဲထက်ခါထက်ခါရှုရတယ်။ကိုင်းရင်လည်းတလေးပါးဆန့်ရင်လည်းတလေးပါးရှိတဲ့ရင်လည်းတလေးပါးနောက်ဆုံးလည်းတလေးပါးစသည်ဖြင့်ထိုတို့အရိယဘုံတိုင်းမှာဒီတလေးပါးကိုကျင့်ဖန်များစွာရှုနေရပါတယ်။အဲလိုရှုလိုက်တဲ့အချိန်ကမှဂုဏကထိုင်ပြီဆိုကြဆို။ထိုင်တဲ့အချိန်ကမှဂုဏကပြောခဲ့တဲ့အတိုင်းပဲတလေးပါးအာယုံ၌ဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးတည်အောင်ကြိုးစားရတယ်။ကျွမ်းလိုက်တဲ့အပိုင်းမှာတဖြည်းဖြည်းသမာဓိကအသားတက်လာလို့ဓာလေးပါအာယုံ၌ဘာဝနာစိတ်ကညင်ဝတ်လာပြီဆိုရင်10မိနစ်ခန့်ညင်ရင်မိနစ်20လောက်ညင်အောင်ဒိဋ္ဌံပြီးထိုင်ကြည့်ပါမိနစ်20ညင်ရင်မိနစ်30လောက်မိနစ်30ညင်ရင်မိနစ်40မိနစ်50တဏှာကြီးနှစ်နာရီစသည်ဖြင့်ညင်အောင်တဖြည်းဖြည်းတိုးတိုးပြီးဒိဋ္ဌံပြီးထိုင်ကြည့်ပါထိုင်နေတိုင်းနဲ့ဓာလေးပါအာယုံ၌တဏှာကြီးတဏှာကြီးကွဲနှစ်နာရီလောက်အထိညင်လာပြီဆိုရင်3ရက်လောက်သာစက်တဲ့ညင်ပါစေရေပုံရအဖြစ်ခန္ဓာကိုယ်ကြီးကိုမတွေ့ဘဲဓာတ်လေးပါအစုအပေါ်အတုံးခဲကြီးအဖြစ်နဲ့တွေ့လိုက်မယ်ထိုဓာတ်လေးပါအတုံးခဲကြီးကိုလည်းမိကိုယ်ရောင်ကဲ့သို့မြစ်ထက်ထက်အဖြူအတုံးအခဲကြီးအဖြစ်နဲ့ပထမဦးဆုံးတွေ့တတ်ပါတယ်တွေ့
ဝိဇ္ဇာမတိအဖြူတုံးခင်ကလည်းမခင်ကတဲ့သဘောရှိတဲ့အတွက်ဓလေးပါအာယုံကိုမလွတ်ပါနဲ့ဓလေးပါကိုပဲဆက်ပြီးရှုနေပါရှုနေလိုက်လို့တမာရိကအသားတက်လာရင်ဝါကဝန်းဆိုင်လိုဖြူနေတဲ့အဖြူတုံးခဲကြီးအဖြစ်ခန္ဓာကိုယ်ကြီးပြောင်းသွားတာတွေ့လိမ့်မယ်ဓဝင်ကမတိအဖြူတုံးခဲကလည်းခင်ကနေပြီဆိုရင်အဖြူတုံးခဲမှာတည်ရှိတဲ့ဓလေးပါကိုယောဂီပုဂ္ဂိုလ်ကသဘောပေါက်တတ်ပါတယ်အဖြူတုံးခဲဆိုတာလည်းဘာမှမဟုတ်ဘူးဓလေးပါတို့ရဲ့အစုပုံသာဖြစ်တယ်ဆိုတော့ယောဂီကသဘောပေါက်တတ်တယ်သို့သောသဘောမပေါက်ဖြစ်ခဲ့ရင်ရှုနေကြအတိုင်းခြုံပြီးတော့မာရသဘောရှုလိုက်ပြီးအဖြူတုံးခဲမှာမာရသဘောကိုရှုလိုက်ဒီကုလုံးကိုခြုံပြီးရှုနေကြအတိုင်းမာရသဘောရှုလိုက်အဖြူတုံးခဲမှာမာရသဘောရှုလိုက်စသည်ဖြင့်တဖြည်းဖြည်းပြောင်းကြည့်ပါပြောင်းလိုက်တဲ့အချိန်ကမာရသဘောမှာအဖြူတုံးခဲမှာတည်ရှိတဲ့မာရသဘောကိုသိသိလို့ရပြီဆိုရင်မာရဉာဏ်နဲ့နှစ်ခုလောက်ပုံစံတူတိုးပြီးသိသိကြည့်နှစ်ခုရရင်သုံးခုသုံးခုရရင်လေးခုစသည်ဖြင့်တဖြည်းဖြည်းတိုးတိုးပြီးရှုလိုက်တဲ့အခါအဖြူတုံးခဲမှာတည်ရှိတဲ့မာဉာဏ်လေးပြောချောပေါ့ယောစီဖွဲ့စီပူဧထောက်တွန်းဆိုတဲ့ဒီသဘောတရား12ခုကိုမမနေနိုင်သိသိနိုင်ပြီဆိုရင်သူသဘောဓာတ်သဘောတရား12ခုကိုအာရုံယူပြီးတော့၄ချက်ပြန်ပြောင်းပါမာကျန်လေးပြောချောဘောကိုကြည့်ပြီးပထဝီဓာတ်ယောစီဖွဲ့စီကိုကြည့်ပြီးတော့အဘောဓာတ်ပူဧကြည့်ပြီးဒီသောဓာတ်ထောက်တွန်းကြည့်ပြီးဝါယောဓာတ်ဒီလိုရှုပါပထဝီဓာတ်အဘောဓာတ်ဒီသောဓာတ်ဝါယောဓာတ်ပထဝီဓာတ်အဘောဓာတ်ဒီသောဓာတ်ဝါယောဓာတ်ဒီလိုရှုပြီးတမာရိကိုဆက်လက်ထူထောင်ပါထူထောင်လိုက်ရင်ဒီအဖြူတွန်းခဲကြီးကိုရေခဲတွန်းဖန်တွန်းမှန်တွန်းတို့ကြည်နေတဲ့အကြည်အတွန်းခဲကြီးအဖြစ်ထွက်တွေ့ပါလိမ့်မယ်။ဘာရင်ကြည်တယ်လဲဒီလိုတော့မင်းစရာရှိတယ်။မြတ်စွာဘုရားကယောလောကမှာသက္ကုပတ္တာမျက်စိအကြည်သောဓာတ်ပတ္တာနာအကြည်ခန္ဓာပတ္တာနာအကြည်ဇိဝပတ္တာလျှာအကြည်ကာယပတ္တာကိုယ်အကြည်ဆိုပြီးအကြည်ယုတ်၅ခုဟောထားပါတယ်။အဲ့ဒီအကြည်ယုံ၅ခုထဲမှာကာယပတ္တာဓာတ်ခေါ်တဲ့ကိုအကြည်ဓာတ်ကဖြည်းရကိုသိတဲ့နေရာတိုင်းတကောလို့အနှံပြရှိပါတယ်။အဲ့ဒီအကြည်ဓာတ်အတုံးခဲတွေကိုကနခေါ်တဲ့အတုံးခဲမပြောမီအတုံးလည်းအခက်နဲ့အုပ်စုအလိုက်ကြီးအစုလိုက်အပုံလိုက်ကြီးသွားတွေ့နေခြင်းဖြစ်ပါတယ်။ဝိသရိမေအထက်ကရာကတော့အာဓာတတလံဝိယဝိပဒနာဓာတ်ဆိုပြီးဒီလိုရှင်းထားတယ်ကျေမုံမှန်အပြင်လိုကြည်နေတဲ့အကြည်အတုံးခဲတွေဖြစ်တယ်ဆိုပြီးဒီလိုရှင်းထားတယ်။အဲဒီအကြည်အတုံးခဲမှာတည်ရှိတဲ့ဓာလေးပါးကိုလည်းတဆင့်တက်ပြီးသိသိရပါတယ်။သို့သောယောဂီပုဂ္ဂိုလ်အများစုကတော့ဒီလိုဓာလေးပါးကိုတမာတိဆက်ထူထောင်နိုင်လို့အကြည်အတုံးခဲကြီးဖြစ်ထိုင်ရင်လည်းအကြည်အတုံးခဲမှာတည်ရှိနေတဲ့ဓာလေးပါးကိုလည်းဆက်သိသိမိတာဖြစ်နေတတ်ပါတယ်။သို့သောတချို့ယောဂီများမှာသဘောမပေါက်ရှိတတ်တယ်သဘောမပေါက်ဘူးဆိုလို့ရှိရင်တော့မူနရှုနေကြအတိုင်းဒီကောလုံးကိုခြုံငုံပြီးမာရရှုလိုက်အကြည်တုံးခဲမှာမာရရှုလိုက်ဒီကောလုံးခြုံငုံပြီးကျန်းနေရှုလိုက်အကြည်တုံးခဲမှာကျန်းနေရှုလိုက်စသည်ဖြင့်ဒီဖြည်းဖြည်းဓာတ်သဘောတရား12ခုကိုတစ်လုံးစီတိုးပြီးရှုကြည့်ပါရှုကြည့်လိုက်တဲ့အချိန်ကမှအကြည်တုံးခဲမှာလည်းမာကျန်းလေးပြောချောပေါ့ယောစီပဲစီပူရင်ထောက်တွန်းဆိုတဲ့ဒီသဘောတရား12ခုလုံးကိုသိသိနိုင်ပြီဆိုရင်ထိုယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲမာကျန်လေးပြောချောဘောကိုကြည့်ပြီးပထဝီဓာတ်ယောစီဘောစီကိုကြည့်ပြီးအဘောဓာတ်ပူအေးကြည့်ပြီးဒေဇောဓာတ်ထောက်တွန်းကြည့်ပြီးဝါယောဓာတ်လေးချက်ပြန်ပြောင်းရတယ်။လေးချက်ပြောင်းပြီးတမာတိကိုဆက်လက်ပြီးထူထောင်ခဲ့မယ်ဆိုရင်တမာတိဒီဂရီကအစင့်မြင့်မားလာတဲ့အချိန်ခါမှာဘာဖြစ်တတ်တယ်လဲ။ဒီအကြည့်ပြင်းအကြည့်တုံးခဲကြီးကနေပြီးတော့လင်းရောင်ကြီးတွေတစ်ဖြတ်ဖြတ်ထွက်လာတတ်ပါတယ်။ထိုလင်းရောင်ကြီးမှာပေါ်စားတော့သိမခင်ခံတတ်တဲ့သဘောရှိတယ်ဒါပြင်းနဲ့ယောဂီပုဂ္ဂိုလ်ကဒီလင်းအောင်ကြီးနောက်ကိုမလိုက်ဖက်နဲ့အကြည်တုံးခဲမှာတည်ရှိတဲ့ဓာလေးပါကိုပဲသိသိပြီးတော့တမာရိကိုဆက်လက်ပြီးထူထောင်နေရပါတယ်။အဲဒီလိုထူထောင်လိုက်တဲ့အချိန်ခါမှာတမာရိကတဏှာကြီးနှစ်နာရီဆက်တင်ဖြင့်ဒီဓာလေးပါအယုံနဲ့ညီဝတ်စွာကပ်ပြီးတီလာပြီးဆိုရင်တော့လင်းအောင်ကြီးတွေဟာလည်းတစ်ဖက်ဖြတ်ထွက်နေတာတဏှာကြီးနှစ်နာရီဆက်တင်ဖြင့်ဆက်လက်ပြီးတည်တတ်တတ်တဲ့သဘောရှိပါတယ်။ဒုချင်းကမှာသုဒ္ဓဝိပဿနာယဏိကပုဂ္ဂိုလ်ဖြစ်မဲ့ဆိုရင်ထိုလင်းအောင်ကြီးအကုန်ကြီးကိုယူပြီးတော့32ခုဋ္ဌာသကိုသိသိ32ခုဋ္ဌာသကနေပြီးတော့ဆံမင်းတို့လိုညိုတဲ့ခုဋ္ဌာသတွေကိုအာယုံယူပြီးတော့အညုံယောကတိုင်းရင်ငယ်တို့လိုအစီငယ်တို့လိုဝါတဲ့ခုဋ္ဌာသတွေကိုအာယုံယူပြီးအဝါယောကတိုင်းသွေးတို့လိုညီတဲ့ခုဋ္ဌာသတွေကိုအာယုံယူပြီးအနီယောကတိုင်းအယိုးတို့လိုဖြူတဲ့ခုဋ္ဌာသတွေကိုအာယုံယူပြီးအဖြူယောကတိုင်းကုမယ်ဆိုရင်လည်းကတိုင်း၄ပါးရှုလို့ရပါတယ်ဣဇ္ဇဓမ္မရှုလည်းရတယ်ဗိဓမ္မရှုလည်းရပါတယ်အကယ်၍ဝိပဿနာကိုပဲတည့်ရိုက်သွားခြင်းတည်းဆိုရင်တော့ထိုချင်းခံမှာထိုယောဂီပုဂ္ဂိုလ်ကထိုလင်းအောင်ကြီးတည်းတစ်ဖက်ဖြတ်ထွက်နေတဲ့အချင်းခံမှာဒီလင်းအောင်ကြီးအကုန်ကြီးဖြစ်
အကြီးပင်အကြီးတအတုံးခဲကြီးမှာအာဂန္တတက်ကိုမြင်အောင်လှမ်းပြီးစိုက်ပြီးရှုရပါတယ်အာဂန္တတက်ကိုမြင်အောင်လှမ်းပြီးစိုက်ရှုလိုက်နိုင်ပြီဆိုရင်အာဂန္တတက်ကိုမြင်လိုက်သည်နှင့်တပြိုင်တည်းထက်ယုတ်ကလအမုံလေးတွေစပြီးတွေ့ပါတယ်တွေ့ပြီဆိုရင်တို့ယောဂီပုဂ္ဂိုလ်ကကလတ်တစ်ခုတစ်ခုမှတင်ရှိတဲ့ဓာလီဘက်ကိုတဆင့်တက်ပြီးတော့သိသိရပါတယ်ဒီလိုသိသိတဲ့အပိုင်းမှာကလတ်တည်းရဲ့ပေါ်မှုပြောက်မှုကိုလှမ်းပြီးတော့အာယုံမယူရဘူးဘောရံပြောက်တဲ့ကိုအာယုံယူပြီးရှုလိုက်မယ်ဆိုရင်ကလတ်တွေကတိတ်ပြီးလင်းလင်းမြန်းမြန်းဖြစ်ဖြစ်နေတဲ့အတွက်ယောဂီပုဂ္ဂိုလ်ကညံမလိုက်နိုင်ရှိတတ်တယ်။ကလတ်တစ်ခုတစ်ခုမှဓာလိဘကိုသိသိဖို့ရန်အတွက်အခက်အခဲတွေများစွာတွေ့တတ်ပါတယ်။ဒါကြောင့်လမ်းခုလတဏျာမှာမိမိမတွေ့ကျင်တဲ့ပုဂ္ဂိုလ်ရောက်တဲ့တွေ့တဲ့အခါမမြင်ညောင်းဆောင်နေသလိုယောဂလတ်တို့ရဲ့ဖြစ်မှုပြမှုကိုအာယုံမယူဘဲဓာလိဘကိုသာစူးစူးဆိုင်ဆိုင်နဲ့အာယုံယူပြီးရှုနေရတယ်။လံခုလတဏျာမှာမိမိမမြင်ခြင်းနဲ့လူကိုမြင်တွေ့တဲ့အခါထိုပုဂ္ဂိုလ်ကမမြင်ညောင်ဆောင်ပြီးတော့တခြားပုဂ္ဂိုလ်တယောက်နဲ့လှည့်ပြီးစကားပြောနေသလိုပဲမိမိရှုမလို့တဲ့ဓာလိဘအာယုံပဲဓာဒီယုတ်လတ္တရဲ့ပေါ်မှုပြောက်မှုကိုမကြည့်တော့ပဲမမြင်ညောင်ဆောင်ပြီးတော့မိမိရှုမလို့တဲ့ဓာလိဘအာယုံဘက်ကိုပဲစိတ်ကိုညှပ်ပြီးတော့ရှုရတယ်ရှုလိုက်တဲ့အခါမှာအောင်မြင်မှုမရဘူးဆိုရင်ပေါ့တကယ်လို့ရှုနေကြအတိုင်ချုံကုန်ပြီးတော့မာရသဘောရှုလိုက်ယုတ်လတ္တခုမှမာရသဘောရှုလိုက်ဒီလိုရှုနေကြအတည်းမာရသဘောရှုလိုက်ယုတ်ကလတစ်ခုမှမာရသဘောရှုလိုက်စသဖြင့်တဖြည်းဖြည်းပြောင်းကြည့်ပါအဲဒီပြောင်းလိုက်တဲ့အချိန်ခါမှာရေပုံရအဖြစ်ယုတ်ကလတစ်ခုတစ်ခုအတွင်းမှာမာကျန်လေးထင်ရှားခဲ့ရင်ပျော်ချောဖို့မထင်ရှားဘူးပျော်ချောဖို့ထင်ရှားရင်လည်းမာကျန်လေးကမထင်ရှားဘူးဂရုပထဝီထင်ရှားရင်လဟုပထဝီမထင်ရှားဘူးလဟုပထဝီထင်ရှားရင်ဂရုပထဝီကမထင်ရှားဘူးသုံးခုပဲထင်ရှားတတ်ပါတယ်ယောစီတဲ့သဘောဖွဲ့စီတဲ့သဘောကတော့နှစ်ခုလုံးယုတ်ကလတစ်ခုအတွင်းမှာထင်ရှားနိုင်တယ်။နောက်ပူတဲ့သဘောနဲ့အေးတဲ့သဘောနှစ်ခုမှလည်းပူမှုထင်ရှားတဲ့ယုတ်ကလမှအေးမှုမထင်ရှားဘူးအေးမှုထင်ရှားတဲ့ယုတ်ကလမှပူတဲ့သဘောမထင်ရှားဘူး။တစ်ခုပဲထင်ရှားနိုင်တယ်။ထောက်ကန်တဲ့သဘောဒုက္ခနဲ့သဘောတရားနှစ်ခုကတော့နှစ်ခုလုံးထင်ရှားပါတယ်။ဒါကြောင့်ခြုံပြီးပြောမယ်ဆိုရင်ယုတ်ကလတစ်ခုအတွင်းမှာမာကျန်လေးသို့မဟုတ်ပျော်ချောဖို့ယောစီပွဲစီပူမှုသဘောတော့မဟုတ်အေးမှုသဘောထောက်ကံမှုသဘောတွန်းကံမှုသဘောဆိုပြီးသဘောတရား၈ခုပဲထင်ရှားတတ်ပါတယ်အဲ့ဒီသဘောတရား၈ခုကိုအာယုံယူပြီးတော့ပထဝီဓာတ်အဘောဓာတ်ဒိသောဓာတ်ဝါယောဓာတ်လို့ကြီးမှမျိုးဆိုထက်ခါထက်ခါတော့ရှုမှာဖြစ်တယ်သို့တော့ထိုချင်းကမျိုးမှာပထဝီဓာတ်အဘောဓာတ်ဒိသောဓာတ်ဝါယောဓာတ်လို့ရွတ်ဖတ်နှိမ်လောက်အောင်အချင်းကြာကြာဒီယုတ်လက်ကြီးကမတည်တော့ဘူးမဒီနဲ့အတူယောဂီပုဂ္ဂိုလ်ကထိုသဘောတရား၈ခုကိုယောဂလတစ်ခုအတွင်းမှာပြန်လူမြင်အောင်လေ့ကျင့်ရပါတယ်။ဥပမာမာကျန်လေးကိုပြန်လူမြင်အောင်လေ့ကျင့်အောင်မြင်မှုရရင်ယောစီပွဲစီ၂ခုပေါင်းလိုက်တော့၅ခုပေါ့။၅ခုရပြီဆိုရင်ပူတဲ့သဘောတစ်ခုထပ်တိုးကြည့်။မာကျန်လေးယောစီပွဲစီပူတဲ့သဘောဆိုပြီးတော့သဘောတရားအလုံးဘယ်နှခုဖြစ်သွားလဲ၆ခု။ထောက်ကန်တဲ့သဘောတွန်းကန်တဲ့သဘော၂ခုတိုးပြီးရှုကြည့်။ပေါင်းလိုက်တော့မာကျန်လေးယောစီပွဲစီပူထောက်တွန်းဆိုပြီးသဘောတရား၈ခုဒီ၈ခုကိုပြန်လို့မြင်အောင်လေ့ကျင့်ရတယ်။အလားတူပဲပျော်ချောဖို့အုပ်စုမှလည်းဒီတိုင်းပဲအေးရမှလည်းဒီတိုင်းပဲ။အဲဒီလို၈ခု၈ခုကိုပြန်လို့မြင်အောင်လေ့ကျင့်နိုင်မယ်ဆိုရင်ယုတ်ကလတစ်ခုအတွင်းမှာတည်ရှိတဲ့ဓာလိဘကိုစနစ်တကျသိသိနိုင်ပြီ။သိသိနိုင်လို့ရှိရင်ထိုယုတ်ကလတစ်ခုအတွင်းမှာတည်ရှိတဲ့ဓာလိဘအာယုံ၌ဘာဝနာစိတ်ကိုညှောစွာကပ်ပြီးတည်အောင်တဖန်ပြန်ကြိုးစားရတယ်။ကျိုးစားနိုင်တဲ့ပုဂ္ဂိုလ်ကရရှိထားတဲ့ဒီသမာဓိကိုဝိသုဒ္ဓိမအထင်ကရာကတော့ဥပစရသမာဓိဆိုပြီးဒီလိုအမှတ်ချက်ပေးထားတယ်။သို့သောမဟာဒီကဆရာတော်ကတော့ဒီဥပစရသမာဓိဆိုတာတကယ်ဥပစရသမာဓိအစ်စ်တော်မဟုတ်ပါဘူး။ဇန်နံကဏိတဲ့သမာဓိကိုသံလေဥပစရသမာဓိလို့ခေါ်တယ်။ခုဒီတက္ကမတန်လမ်းချင်းကအထုမဆင်းဘလောက်ပဲအထုဘယ်ဇံမှမရနိုင်တဲ့အတွက်ဇန်နံကဏိတဲ့သမာဓိဥပစရသမာဓိလို့မသုံးနိုင်ဘူး။သို့သောဇန်နကနေတဲ့ဥပဇ္ဇရသမာဓိအစစ်နဲ့သမာဓိဒီဂရီစံချိန်ချင်းတူညီနေတဲ့အတွက်ကြောင့်တတိသူပ္ပဇ္ဇရအဖြစ်တင်စားပြီးတော့ဥပဇ္ဇရသမာဓိလို့ခေါ်ဆိုခြင်းဖြစ်ပါတယ်ဆိုပြီးဒီလိုရှင်းထားတယ်။အဲ့ဒီအထေကရကခေါ်သွင်းဆွထားတဲ့ဥပဇ္ဇရသမာဓိဒီကဆရာတော်ရှင်းပြထားတဲ့တတိသူပ္ပဇ္ဇရအဖြစ်ခေါ်သွင်းဆွထားအပ်တဲ့ဥပဇ္ဇရသမာဓိသို့မဟုတ်မုတ်ချံအဖြစ်ခဏိကသမာဓိအဲ့ဒီသမာဓိတို့စိုက်သွားပြီးဆိုရင်တော့ဓကမထံလမ်းစဉ်မှာတမထပိုင်းမှာလမ်းဆုံးဖြစ်တဲ့ဝိပဿနာပိုင်းရဲ့အစလည်းဖြစ်ပါတယ်နော်အ
အဲ့ဒီလိုဝိပဿနာအပိုင်းအစကိုရောက်ရှိတဲ့ပုဂ္ဂိုလ်ကဒီကလတ္တကုတ္တကုအတွင်းမှာတည်ရှိတဲ့တလေးဘကိုသိသိနိုင်ပြီဆိုရင်ထိုတလေးဘကိုမှီတွယ်ပြီးဖြစ်ပေါ်နေတဲ့ယုတ်ကလအတွင်းမှာတည်ရှိနေတဲ့အစင်းနဲ့ရတဲ့ဩဇာအစရှိတဲ့ဥပါဒာယုတ်ကလေးတွေကိုတစင်တက်ပြီးသိသိရပါတယ်အဲ့ဒီလိုသိသိပုံနေစနစ်ဒီကတော့ဆရာသမားနဲ့အသေးစိတ်ချင်းကပ်ပြီးတော့လေ့လာပါနော်အဲဒီလိုယုတ်တင်ကိုသိသိပြီးပြီးဒွါရ၆ပါး၄၂ခုထာတာစတဲ့ထို့တို့ယုတ်တင်ကိုသိသိမိပြီးတဲ့ယောဂီပုဂ္ဂိုလ်ကဒီယုတ်တရားတွေကိုအယုံ၍ယုတ်တရားကိုမှီတွေ့ဖြစ်ပေါ်နေတဲ့နံတရားတွေကိုတစင်တဲ့သိသိရတယ်။ယုတ်တင်နံတင်ကိုအစ္ဆဒမသိသိပြီးတဲ့ပုဂ္ဂိုလ်ကဘိဓမ္မာလည်းထို့ယုတ်တင်နံတင်ကိုတစင်တဲ့ပြီးသိသိရတယ်။ဇန်သမရယန္တိကယင်ရှိနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မှဆိုရင်လည်းမိမိရထားတဲ့ဇန်နံတရားတွေကိုပါဆက်လက်သိသိရတယ်။အဲဒီလိုယုတ်ဉာဏ်နဲ့အစ္ဆဒဗိဒ္ဒသိသိပြီးတဲ့ပုဂ္ဂိုလ်ကယုတ်တတ်သိသိချင်းအစ္ဆဒဗိဒ္ဒနန္တတ်သိသိချင်းအစ္ဆဒဗိဒ္ဒယုတ်ဉာဏ်ကိုပူတွဲသိသိချင်းအစ္ဆဒဗိဒ္ဒဆိုတဲ့ဒီလုံငန်းခွေနဲ့ကိုဆက်လက်ပြုလို့ရပါတယ်ယုတ်ဉာဏ်ဉာဏ်ကိုပူတွဲပြီးအစ္ဆဒဗိဒ္ဒထရဏာလုံး၌သိသိနိုင်တဲ့ထိုယောဂီပုဂ္ဂိုလ်ကထိုယုတ်ဉာဏ်ဤအတွင်း၌ပုဂ္ဂိုလ်သတ္တဝဇီဝအတ္တမရှိမှုသဘောကိုညာနဲ့မြင်အောင်ကြည့်ပြီးပုဂ္ဂိုလ်သတ္တဝါဇီဝအတ္တမရှိယုံနာမြတ်သာရှိ၏လို့ဒီလိုယုံနာကိုပိုင်းခြားမှတ်သားရပါတယ်။အဲဒီလိုယုံနာကိုပိုင်းခြားမှတ်သားလို့အောင်မြင်မှုရပြီဆိုရင်ထိုယုံထိုပုဂ္ဂိုလ်ကသစ္စာလေးပါးထဲမှာဒုက္ခသစ္စာကိုတစ်စိတ်တည်းသာအဖြစ်စသိရှိပြီးဖြစ်ပါတယ်။သို့သောဒုက္ခသစ္စာစင်းထဲမှာအတိတ်ခန္ဓာ၅ပါးပစ္စုပန်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးအစ္ဆဒခန္ဓာ၅ပါးဗိဒ္ဓခန္ဓာ၅ပါးစတဲ့ဒီခန္ဓာ၅ပါးတွေအလုံးပါဝင်နေတာဖြစ်တော့ယောဂီပုဂ္ဂိုလ်ကပရိစ္ဆေသမုပ္ပါဒ်ကိုရောမယ်ဆိုရင်အတိတ်ခန္ဓာ၅ပါးတွေကိုလည်းတစင့်တက်ပြီးသိသိရတယ်။အနာဂတ်ခန္ဓာ၅ပါးတွေကိုလည်းတစင့်တက်ပြီးသိသိရတယ်။သိသိပြီးတဲ့အချိန်ခါမှာအတိတ်ခန္ဓာ၅ပါးထဲမှာအကျုံးဝင်နေတဲ့အဝိဇ္ဇာတဏဥပါဒ္ဒသင်္ခါရကံလို့ခေါ်ဆိုအပ်တဲ့အကြောင်းတရားတွေကိုလည်းတစင့်တက်ပြီးရှာဖွေရတယ်။ဘောဓိကြောင့်တရားတွေကြောင့်ပိဿုပံခန္ဓာ၅ပါးယုတ်တရားနံတရားထင်ရှားဖြစ်ပုံကိုလည်းမြင်အောင်လှမ်းပြီးကြည့်ရတယ်။အဲဒီခါမှာသမုဒယသစ္စာကိုဟိုတိုင်းမှစွာသိပြီးဖြစ်ပါတယ်။သမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုဟိုတိုင်းမှစွာသိပြီးတဲ့သူယောဂီပုဂ္ဂိုလ်ကဒီယုတ်တိနံတွေကိုလက္ခဏာရတ္တပိဿုပရံပရခဏီအဖြစ်နဲ့တဖန်ပြန်ပြီးကြိတ်ချပေးရပါတယ်။အဲဒီလုံငန်းခွင်နဲ့အောင်မြင်မှုရရှိပြီးတဲ့အချိန်ခါကျတော့မှဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားအမိရတဲ့တရားတွေကိုသင်္ခါရတရားတွေလို့ခေါ်ပါတယ်။ဆံရဆံရအကြောင်းတရားတွေကပြုတ်ပြင်းပေးမှဖြစ်ပေါ်လာရတဲ့တရားတွေဖြစ်ခြင်းကြောင့်သင်္ခါရတရားတွေလို့ခေါ်တယ်။ဒုသင်္ခါရတရားတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောဝကိုဉာဏ်နဲ့မြင်အောင်ခြင်းဖြင့်အနိစ္စလို့ရှုရတယ်။ဖြစ်ခြင်းပြည့်ခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ခြင်းဖြင့်ဒုက္ခလို့ရှုရတယ်။မပြည့်စည်ပဲအကျိတ်ကဲ့အခိုင်မာနှစ်သာရအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့သဘောဝကိုဉာဏ်နဲ့မြင်အောင်ခြင်းဖြင့်အနတ္တလို့ရှုရတယ်။ဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးဌာန်တင်ပြီးရှုနေတဲ့အပိုင်းကိုတော့ဝိပဿနာပိုင်းလို့ခေါ်ပါတယ်။အရင်ဝိပဿနာပိုင်းကိုရင့်ကျက်အောင်ဝိပဿနာဉာဏ်ဖြင့်ရင့်ကျက်အောင်ဆက်လက်ပြီးကျင့်သုံးရမယ့်အပိုင်းကတော့ဆရာသမားတွေနဲ့ပဲချင်းကပ်ပြီးလေ့လာပါဝိပဿနာဉာဏ်တို့ရင့်ကျက်လာတဲ့ဝိပဿနာဉာဏ်တို့အဆုံး၌ထိုဝိပဿနာဉာဏ်ဤကအာဇိသောမိယဥပနိတ္တပစ္စယတတ္ထိဖြင့်ကျေစုပြုပြီးလိုက်တဲ့အချိန်ခါမှာအရိယာမေညာဖွဉာဏ်ဤပေါ်လာပါလိမ့်မယ်ထိုအရိယာမေညာဖွဉာဏ်တို့ကအသင်္ကတတအနိတ္တနိဗ္ဗာန်ကိုဆံပြီးအာယုန်ယူကြပါလိမ့်မယ်။ဒုရိယမေညာဖွဉ္ဉံတို့ရဲ့အာယုန်ဖြစ်တဲ့အသင်္ကတတအနိတ္တနိဗ္ဗာန်တရားတော်များကြည့်ကြတာနိရောဓသစ္စာဖြစ်တဲ့ဒုနိရောဓသစ္စာနိဗ္ဗာန်တရားတော်များကိုဒုတွင်သိနေတဲ့မဂ္ဂင်၈ပါးကျင့်စဉ်တရားတွေကမဂ္ဂအရိယသစ္စာတရားဖြစ်ပါတယ်။သို့သောဝိပဿနာပိုင်းမှာလည်းလောကီမဂ္ဂသစ္စာတရားတွေရှိပါတယ်။ဒုက္ခသစ္စာသမုဒယသစ္စာအမိယတိတဲ့သင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုထွန်းဖောက်သိမြင်နေခြင်းသဘောကသမ္မာဒိဋ္ဌိ။ဒုသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချက်ရာအာယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပြခြင်းသဘောကသမ္မာသင်္ကပ္ပ။ဒုသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချက်ရာကိုထိုးထွင်းသိအောင်ကြိုးစားအထုတ်နေခြင်းသဘောကသမ္မာဝါယမ။ဒုသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချက်ရာကိုအမှတ်ရနေခြင်းသဘောကသမ္မာသတိ။ဒုသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းဟာအာယုံပေါ်၌ဘာဝနာစိတ်ညီဝတ်စွာကပ်ပြီးတည်နေခြင်းသဘောကသမ္မာသမာဓိ။ပေါင်းလိုက်တော့ဝိပဿနာဉာဏ်အခိုက်မှမဂ်ခင်တရားကို၅ပါးဖြစ်တယ်။ကြိုတင်စောင့်တည်ကျင့်သုံးထားတဲ့သီလမဂ်ခင်၃ပါးနဲ့ပေါင်းလိုက်တော့မဂ်ခင်တရားကိုလောကီမဂ်ခင်တရားကို၈ပါးဖြစ်ပါတယ်။သို့တော့
အာသင်္ကရဒဏ်ညိဒဏ်ဤဘံကိုလှမ်းပြီးအာယုန်ယူအရိယမညာပုညာတို့ဖြင့်လှမ်းပြီးအာယုန်ယူတဲ့အပိုင်းမှာတော့လောကုတ္တရမဂ်ခင်တရားကိုရှင်းပါဖြစ်ကြပါရဲ့အာသင်္ကရဒဏ်ညိဒဏ်ဤဘံကိုလှမ်းပြီးထိုးထွင်းသိမြင်နေတဲ့သဘောကတမ္မာဒိဋ္ဌိတို့အာသင်္ကရဒဏ်ညိဒဏ်ဤဘံအာယုန်ဘောတို့စိတ်ကိုရှေ့ရှုတင်ပြခြင်းသဘောကတမ္မာသင်္ကပ္ပတို့အာသင်္ကရဒဏ်ညိဒဏ်ဤဘံအာယုန
သောအတ္တင်္ဂရတအငိမ့်တနိဗ္ဗာန်အာယုံ၌ငြိဝတ်စွာကပ်ပြီးဘာဝနာစိတ်ရဲ့တည်နေမှုသဘောကသမ္မာသမာဓိပေါင်းလိုက်တော့မဂ္ဂင်တရားကို၅ပါးဒုချင်းကမ္မတို့အရိယမတရားကသမ္မာဝါစာမဖြစ်အောင်သမ္မာကမ္မန္တမဖြစ်အောင်သမ္မာအာဇီဝမဖြစ်အောင်တားမြစ်နှောက်ရှက်တတ်တဲ့ကိလေသာအငြိကြီးတွေကိုလည်းအကျွတ်မဲ့ပယ်ရှားလိုက်ပါတယ်ဒါကြောင့်ဒုချင်းကမ္မသမ္မာဝါစာသဘောသမ္မာကမ္မန္တသဘောသမ္မာအာဇီဝသဘောတွေလည်းရှေ့ရှုတည်နေကြပါတယ်ပေါင်းလိုက်တော့လောကုတ္တရာမဂ္ဂင်အခိုက်မှလည်းမဂ္ဂင်တရားကို၈ပါးလောကီဝိပဿနာအခိုက်မဂ္ဂင်တရားကို၈ပါးလောကုတ္တရာမဂ္ဂင်အခိုက်မဂ္ဂင်တရားကို၈ပါးကမဂ္ဂသစ္စာတရားတွေဖြစ်ကြပါတယ်ပေါင်းလိုက်တော့သစ္စာ၄ပါးစုံညီသွားပြီနော်ဒုသစ္စာ၄ပါးကိုမသိခဲ့သည့်အတွက်သင်္ချင်သားတို့တထွေကောငါဖျက်ရှင်ကောထိုဘဝမှာဤဘဝဤဘဝမှာထိုဘဝတို့တပြောင်းပြန်ပြန်ကျင့်သင်ကျက်စားပြည့်တော်ခဲ့ကြရတယ်တခုသောဘဝမှန်လဲထက်ခါထက်ခါကျင့်လိကျေစားပြီးသွားကြရပါတယ်။ဒါကြောင့်သင်္ချင်သားတို့တထွေသင်္ချင်သမီးတို့တထွေသည်ဤကဒုက္ခသစ္စာတရားလိုသိအောင်ကြိုးစားအထုံးကြပါ။ဤကသမုဒိယသစ္စာတရားလိုသိအောင်ကြိုးစားအထုံးကြပါ။ဤကနိရောဓသစ္စာတရားလိုသိအောင်ကြိုးစားအထုံးကြပါ။ဤကမဂ္ဂသစ္စာတရားဤကဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းကျင့်စဉ်ဖြစ်တဲ့မဂ္ဂအရိယသစ္စာတရားလိုသိအောင်ကြိုးစားအထုံးကြပါဆိုပြီးတော့ဒီကောဋ္ဌိကာမသုတ်တံမှာပဲမြတ်စွာဘုရားကယဟန်တော်များကိုသုဆုံးမထားတော်မူပါれ။ဒါကြောင့်သုဆုံးမအတိုင်းကိုအဆုံးမအတိုင်းခုတရားစကံဝင်ကြမဲ့ယောဂီတော်စင်အပေါင်းတို့လည်းသစ္စာ၄ပါးတရားကိုသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖို့သိမြင်နိုင်အောင်ကျင့်ကြံကြိုးကိုပွားများအထောက်နိုင်ကြပါစေတည်း။